အားလုံးမင်္ဂလာပါကျွန်တော်ခုပြောချင်တာကတော့အဆုတ်တီဗီနဲ့ပတ်သက်ပြီးတော့မျက်ဝေပေးချင်တာပါအဆုတ်တီဗီဖာမရီချူဘာကလစ်စ်ကတကယ်တော့မြစ်တွင်နေတာနေ့ရာစုချီနေပါပြီဒါပေမဲ့ခုချိန်ထိကစီရင်တဲ့တီဗီရောရိုးရိုးတီဗီရောရှိနေတော့ပါပဲလူငယ်တွေမှာလည်းဖြစ်နေတယ်လူကြီးတွေမှာလည်းဖြစ်နေတယ်ပေါ့အဆုတ်တီဗီနဲ့ပတ်သက်ရင်ကျွန်တော်ကနောက်ပိုင်းခွဲထားတာပို့တွေ့ရယ်ပို့မတွေ့ဘူ
ဆိုရင်တော့မတွေ့ဘူးဆိုတာစကူတန်ရဲပြီးမတွေ့ဘူးလို့ပဲပြောတာပါမရှိဘူးလို့ပြောတာမှမဟုတ်တာအဲ့တော့ဂျန်တဲ့နီးတွေနဲ့ယောဂောက်တမန်ရတယ်အဲ့တော့စကူတန်ရဲပြီးဆန်းတာကတော့ basic ပဲရဲပြီးမတွေ့ဘူးဆိုရင်ဓမ္မရလဲကျွန်တော်တို့က TV ကိုတန်တရားရှိနေပြီဆိုရင် TV လို့ယောဂတတ်မှတ်နိုင်တယ်အခြားနီးတွေရှိသေးတာပေါ့ကွန်ပျူတာဓမ္မရိုက်တာတွေရှိရယ် blood test တွေတချို့ရှိရယ်ဒါပေမဲ့ဒီ imaging လို့ခေါ်တဲ့ x-ray တို့ကွန်ပျူတာဓာတ်မှန်တို့ကတော့ TV ယောဂါကိုတဲတို့မပြောနိုင်ဘူးပေါ့အဲ့တော့မကြာခင်ကပေါ်လာတဲ့ gene expert test ဆိုတဲ့ test တစ်ခုရှိတယ်ဆက်အနေနဲ့တော့ gene expert machine ပေါ့သူက TV ပိုးကိုအကောင်လိုက်တွေးရတာမဟုတ်ဘူးဒါပေမဲ့ TV ပိုးရဲ့ gene ကိုလိုက်ရှာပေးတာဒါကြောင့်မလို့ gene expert လို့ခေါ်တယ်တလိကိုပဲစစ်တာဖြစ်တယ်ဂျန်တဲ့ဥစ္စာတွေကိုလည်းစစ်လို့တော့ရတယ်ဥပမာအားဖြင့်အဆုပ်ရေဒါကိုလည်းကျွန်တော်ဆန်းလို့ရတယ် blue ray fluid နောက်တစ်ခုကတော့ tissue တွေကိုလည်းပြန်စစ်လို့ရတယ်တိုးတိုးကျွန်တော်မြန်မာနိုင်ငံမှာတော့အများကြီးကတော့တလိကိုပဲစစ်တာဖြစ်တယ် gene expert ကိုစစ်ချင်အားဖြင့် AB negative ဖြစ်ပေမဲ့ gene expert မှာတွေ့နေရင်ဒါ TV ခိုင်းလုံးတယ် gene expert ဆက်ကကောင်းတာကသူက rifle piece resistant ရှိတယ်မရှိဘူးဆိုတော့ပါဆန်းလို့ရတယ်ရှိရင်ကျွန်တော်တို့က MDR TV ရဲ့ကိုထည့်လိုက်တယ် rifle piece resistant ရှိတဲ့သူ90ရာရင်လုံးကျော်ဟာIH ကို resistant ဖြစ်နေတတ်တဲ့အတွက် rifampicin resistant ရှိပြီဆိုရင် IH by resistant ရှိတဲ့ case MDR TB ဆိုပြီးတော့သတ်မှတ်လိုက်တယ် MDR TB ဆိုရင်ကုထုံးကတစ်မျိုးဖြစ်သွားပြီ UU TB ဆိုရင်တော့ကျွန်တော်6လကုထုံးပထမပိုင်း4မျိုးပေါင်းနောက်2မျိုးပေါင်း4မျိုးပေါင်း2လ2မျိုးပေါင်း4လပေါင်း6လတောက်တဲ့ initial regime အရင်ကတော့ get 1ခေါ်တာပေါ့ပြန်ပြီးနောက်တစ်ကြော့ပြန်ဖြစ်တယ်ဆိုရင် get 2လို့ခေါ်တဲ့ retreatment regime အဲ့ဒါကတော့ initial မှာinjection strobilomycin အပါအဝင်5မျိုး2လနောက်တစ်လကို injection ဖြုတ်ပြီးတော့တောက်ဆီ4မျိုးနောက်5လကိုတော့ rifampicin inish edb ပြီးတဲ့ကုထုံးပေါ့ဒါပေမဲ့အစိုးရတဲ့ gene expert လို့လည်းလို့ rifampicin resistant တွေ့ထားပြီး mdr tb လို့သတ်မှတ်လိုက်ပြီဆိုရင်ဒီကုထုံးနှစ်ခုစလုံးကတုံးလို့မရတော့ဘူးအဲ့ဒီခါမှာ mdr tb treatment တတ်တတ်ပြရတယ်အဲ့ဒီမှာလည်း conventional regime ဆိုရှိတယ်လ20အနည်းဆုံးကုရတာဖြစ်တယ်ထိုးဆီးကို6လနဲ့8လစတဲ့ပထမပိုင်းမှာထိုးရတယ်။နောက်ပိုင်းမှာတောက်ဆီးတွေပါတယ်။ဆီးကတော့ပြင်ပါတယ်။အဲ့ဒီ regime နောက်ပိုင်းမှာပေါ်လာတာကတော့ shorter regime ဆိုတာရှိတယ်။အဲ့ဒါကတော့6လ7လကုတဲ့ regime ဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်ကနေပြီးတော့ဆက်လုတဲ့အတွက်ဘင်္ဂလားဒေ့ရှ် regime လို့တည်ကြတယ်။ပမာပြမှာလဲအခုသုံးနေတာရှိပါတယ်။အဖြေကတော့ဘယ်ဟာကောင်းနေဆိုတာတိတိပပမထွက်သေးပါဘူး။ shorter regime မှာတော့ဆီးနည်းနည်းလေးပိုများတယ်။ဒါက MDR TB နဲ့ပတ်သက်တဲ့အကူအညီတွေဖြစ်ပါတယ် MDR TB မှာတေချာမကုရင်တော့လည်းကောင်းတခါလေးလေးကန်ဆွေးရင်တော့လည်းကောင်း rifampicin ရော INH ကို resistant ဖြစ်တဲ့အပြင်အခြားသောဆေးများကို resistant ဖြစ်လာနိုင်ပါတယ်ဥပမာ aminoglycoside quinolone လို့ခေါ်တဲ့ levofloxacin ciprofloxacin အဲ့ဒီဆေးနှမျိုးကိုတွားပြီးတော့ထိုးဆေးရောတောက်ဆေးရောနှမျိုးစလုံးကိုတွားပြီးတော့ resistant ဖြစ်နေခဲ့ပြီဆိုရင်ကျွန်တော်တို့က HDR TB လို့ခေါ်တဲ့ဆင်းရင်ပါတဲ့ TV ပေါ့နော်အဲ့လိုဖြစ်သွားတတ်ပါတယ်အဲ့လိုဖြစ်ပြီးဟေးဆိုရင်တော့ကျွန်တော်တို့ကုရတာအလွန်ခက်သွားပြီဆေးတော်တော်လေးရှားသွားပြီဖြစ်ပါတယ်ပျောက်ကင်းမှုလည်းအတော်ခင်းရင်သွားပါတယ်အခွင့်ကြုံလို့ကြံပြုတ်ကြံတဲ့တစ်ချက်က TV ဟုတ်တယ်မဟုတ်ဘူးဆိုတာကိုပရမအူဆုံးကျွန်တော်တို့သိအောင်စစ်ဖို့လိုတယ် TV ပြီဆိုရင်ဆင်းရင် TV ဟုတ်မဟုတ်ဆိုတာစဉ်းစားရင်ကောင်းပါတယ် TV ဖြစ်နေတဲ့လူ TV ဆေးတောက်နေတဲ့သူကိုချောင်ဆိုးလို့မတက်တာလို့ဆက်ဖြင့်ဆေးတွေထပ်ထည့်တဲ့အခါမှာမိုင်နိုဂလိုက်ကိုဆိုက်လို့ခေါ်တဲ့ injection တွေနောက် quinolone လို့ခေါ်တဲ့ ciprofloxacin levofloxacin တွေကိုပေးမယ်ဆိုရင်တော်တော်လေးသတိထားဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့ကိုယ်ကြောင့်မလို့နောက်ပိုင်းမှာ MDR TB HDR TB ဖြစ်ပြီးတော့ကုရတွေခက်ကုန်နိုင်ပါတယ်။အဲ့ဒါလေးကိုသတိပေးချင်ပါတယ်။ဆရာဝန်ပေါင်းတို့ TB ရောဂါကုဆက်ခံခြင်းကနေကင်းဝေးနိုင်ပါစေ။ဒီဗီဒီယိုကရှိတဲ့ဒီလိုလဲနီးမှန်လမ်းမှာကုသပေးနိုင်ပါစေလို့ဆုတောင်းမေတ္တာပို့သပါရစေ။
Zifam, caring for well-being.